အာဏာသိမ်းကာလ၃နှစ်နီးပါးရောက်ရှိလာချိန်မှာဗတ်ပေါင်းစုံရေးနေလာတဲ့စစ်ရှုံးစစ်ကောင်စီကနိုင်ငံရေးထွက်ပေါက်ရစေရန်သူတို့ရခိုင်ခေတ်ဆက်ဆက်ပြုလုပ်နေကြဘာသာရေးပြည်ပခါတွေပုံဖော်ဖန်တီးလာတယ်လို့သိရပါဗျ။ဒါအပြင်တစ်ဖက်မှာလည်းဘာသာရေးကိုကုလုံးလုပ်ကသူတို့အင်အားပြန်လည်ဖြည့်တင်းနိုင်ရန်သွေးတို့လုံးစော်စီယုံခြင်းမျိုးဖြစ်တယ်လို့ဘာသာရေးကောင်းဆောင်တွေနဲ့တက်မတော်သား CDN ရာရှိတို့ကထောက်ပြပြောဆိုပါဗျ။စစ်ကောင်စီဟာအပတ်ပတ်မှာရေးနေလာတဲ့အခါမှာဘာသာရေးပြည်ပခါတွေကိုဖန်တီးလာတယ်။နိုင်ငံရေးထွက်ပေါက်တစ်ခုအနေနဲ့ရှမ်းမြောက်မှာဖြစ်တဲ့အခြေအနေမျိုးကိုဆန္ဒပြတာတွေဘာသာကိုပြိုပြက်ဖို့ကြံတာတွေဒါတွေလုံးဆောင်လာတယ်သူ့မှာကအခြားထွက်ပေါက်ကခက်ခဲလာတယ်ဒါကိုအားတစ်ခုတောက်တစ်ခုအနေနဲ့ထပ်ယူလာပေါ့လို့မြို့တော်လိုင်ရင်တန်ကကွန်ရက်ကဆရာတော်ဦးဝါရမကအေရီတိုင်းကိုမိန့်ကြပါတယ်ပြီးခဲ့တဲ့ရက်ပိုင်းတွင်ကကိုကန်တက်မတော် MNDA စစ်ဝစ်ဆောင်ဝစ်ထားတဲ့လူငယ်တဦးကဗုဒ္ဓဘာသာဇေတိတဆူကိုဖျက်ဆီးနေတဲ့ရုပ်သံပိုင်းတစ်ခုဆိုရှယ်မီဒီယာမှာထွက်ပေါ်လာခဲ့တာကိုအကြောင်းပြုကစစ်ကောင်စီကဘာသာရေးနဲ့လူမျိုးရေးပြည်ပခါဖြစ်ပေါ်စေရန်အတွက်မြန်မာနိုင်ငံအနှံ့နှုံဆော်ဆန္ဒပြမှုတွေဖန်တီးလာတာကိုတွေ့ရပါတယ်စစ်ကောင်စီဟာသူတို့ကိုထောက်ခံသူတွေနဲ့ဘာသာရေးအစိုးရဖုံးကြီးတွေကိုအခုလိုလှုပ်ဆောင်ရမိတ်ပေးစီခိုင်းခဲ့ပြီးထိုသူတို့ကငွေကြေးပေးကဆန္ဒပြပွဲတွေပြုလုပ်ရမှာဒေတာခန်တွေစစ်ပေးချောင်ပြည်သူတွေကိုဖိအားပေးချင်းချောက်ပါဝင်ခိုင်းတဲ့အပြင်အင်ဂျင်မဲတွေနဲ့တထောင်စားတွေကိုပါပါဝင်စေခဲ့တယ်လို့ဒေတာတွင်းသတင်းတွေအရသိရပါတယ်ဘာသာရေးသိပညာတနည်းပြောရရင်အကြောင်းကျိုးပေါ်မှာအခြေခံတဲ့သိပညာတွေဟာအကုန်လုံးနားကိုမရောက်နိုင်ဘူးစာဝတ်နေရေးလူမှုရေးအခက်အခဲတွေကြောင့်မလေးလာနိုင်မကြားနိုင်တဲ့မိယိုးဖလားဗုဒ္ဓဘာသာအခြေခံတွေကိုစီယုံလို့ရနိုင်နေဆိုတဲ့အတွေးခေါ်မျိုးပေါ်လို့ဆရာတော်ဦးဝါရမကမိန့်ပါတယ်ဒါအပြင်စစ်ကောင်စီလိုကြသူတို့လက်ကင်တို့ဖြစ်တဲ့ဗုဒ္ဓဘာသာကလျာဏယူဝအတင် YMBA ဘဟုအပါဝင်အဖွဲ့အစည်း20ကလည်းဗုဒ္ဓဘာသာဝင်တွေယုံကြည်ကိုးကွယ်ရာဘာသာသာသနာကိုရုံမှန်ရိုင်းဆိုင်စွာစော်ကားဖြစ်စေနေတဲ့လုပ်ရက်တွေကိုမြည်တူးများလက်ခံနိုင်ပွဲရာမရှိတဲ့အတွက်ကန့်ကွက်ရှုတ်ချတယ်လို့အတိအထုတ်ပြန်လာပါတယ်။အဲ့ဒီအဖွဲ့အစည်းတွေဟာဗုဒ္ဓဘာသာကလျာဏယူဝအတင် YMBA ဘဟုဘာသာပေါင်းစုံချစ်ကြည်ညီညွတ်ရေးအဖွဲ့ဘဟုမြန်မာနိုင်ငံဧဝံဂေလိခရစ်ယာန်မဟာမိတ်အဖွဲ့ချုပ်ပြည်ထောင်စုမြန်မာနိုင်ငံမတ်တရစ်အတင်းတော်အောက်မြန်မာပြည်ယုံကြည်ခြင်းအေဝံဂေလိအသင်းတော်ဘကူလူမြောက်ခြင်းအသင်းတော်ရန်ကုန်မြန်မာနိုင်ငံလုံးဆိုင်ရာဟိန္ဒူဘာသာရေးဘဟုအဖွဲ့ချုပ်မြန်မာနိုင်ငံလုံးဆိုင်ရာတမီဟိန္ဒူဖောင်ဒေးရှင်းဘဟုသာသနာဓမ္မပါဠိဟိန္ဒူအဖွဲ့ချုပ်မြန်မာနိုင်ငံလုံးဆိုင်ရာအစ္စလမ်ဘာသာရေးအဖွဲ့ကြီးပိနေကုန်းရခိုင်ကြားမီပလီဘူတိတောင်ပေါင်တော်ဒေတာဖွံ့ဖြိုးရေးအသင်းမြန်မာနိုင်ငံစစ်မှုထမ်းရုံးအဖွဲ့မြန်မာနိုင်ငံသတင်းမီဒီယာကောင်စီမြန်မာနိုင်ငံအားကစားမီဒီယာများအဖွဲ့ချုပ်မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးမြန်မာနိုင်ငံပကြီပပုအစည်းအရုံးဘဟုမြန်မာနိုင်ငံသဖင်အစည်းအရုံးဘဟုမြန်မာနိုင်ငံဟာသပညာရှင်များအစည်းအရုံးနဲ့မြန်မာနိုင်ငံစာရေးဆရာအသင်းတို့ဖြစ်ပါလေစစ်တပ်ရဲ့မူဝါဒကိုပဲဘယ်လိုလဲဆိုတော့သူတို့ကအမျိုးဘာသာတာသနာကိုစောင့်ရှောက်နေတာစစ်တပ်သားမရှိဘူးဆိုရင်စစ်တပ်သားပြုတ်ကွဲသွားမယ်ဆိုရင်ဘာသာတွေလည်းပြောင်းမယ်ဘာသာရေးနဲ့ပတ်သက်တဲ့တာသနာအမူခံဘာသာရေးအမူခံဂျင်ဂျေးမှုအမူအနှစ်တွေပါပြောင်းမယ်ဆိုတဲ့ brain ခွဲကအောက်ခြေငယ်သားတွေနဲ့သူတို့ရဲ့စီယုံရေးနေပြည်တော်မှာလောက်ကင်ထားတာဖြစ်ပါတယ်အဲ့လိုရိုက်သွင်းထားတယ်လို့ CDN ဗိုလ်ကြီးစင်ရော်က ARV တိုင်းကိုပြောပါတယ်စစ်ကောင်စီကအခုကဲ့သို့ဘာသာရေးပြည်ပခဖြစ်ပေါ်စေရန်ဖန်တီးနေတော့လေသူတို့ကိုယ်တိုင်ကမဟုတ်ဘုံကြီးကြောင့်နေခရစ်ယာန်ဘာသာရေးဆောက်အောင်နေအစ္စလမ်ဘာသာရေးဆောက်အောင်နေကိုတိုက်ခိုက်ဖျက်ဆီးခဲ့ပြီးအာနာသိမီ2နှစ်ခွဲကျော်ကာလအတွင်းဘာသာရေးဆောက်အောင်200နီးပါးဖျက်ဆီးခံခဲ့ရတယ်လို့အပြည်ပြည်ဆိုင်ရာဥပဒေပညာရှင်များကော်မရှင် ICJC ရေကန်သာရတည်ရပါတယ်။ကမ္ဘာအမွေနေ့ရှိတဲ့မြောက်ဦးတော်မှာပဲစစ်တပ်ရဲ့လက်ချက်နဲ့ပဲဖျက်ဆီးသွားတာတွေကအများကြီးတွေ့ရတယ်။တကယ်တမ်းတော့သူတို့ကဘာသာရေးကိုသာခူးလုံးလုပ်တာသူတို့တက်ဆွဲရင်ဖျားစီတီဘုံကြီးကြောင့်နေပဲများတယ်။တစ်ဖက်ကပြည်ရင်ဖျားနေမိတဲ့ကိုပြစ်တယ်။ဘုံကြီးကြောင့်နေမိတဲ့ကိုပြစ်တယ်ဆိုပြီးအမဲဆွဆွဲလေးရှိတယ်လို့ CDN ဗိုလ်ကြီးစင်ရောကဆိုပါတယ်။နိုင်ငံရေးစီရင်တဲ့နိုင်ငံတကာအရေးတွေမှာအလဲလဲပြူပြူဖြစ်နေတဲ့စစ်ကောင်စီကနိုင်ငံရေးထွက်ပေါက်မရှိမလားဖြစ်နေတဲ့သူတို့ရဲ့အခြေအနေကိုအသက်ရှူပေါက်အနေနဲ့ရစေရန်ဘာသာရေးကိုအသုံးချလှုံ့ဆော်လာတာဖြစ်တယ်လို့အစ္စလမ်ဘာသာရေးကောင်းဆောင်ဦးဆုံးနေဦးကပြောပါတယ်။ကျွန်တော်တို့စကိုင်းမှာဆိုရင်ထူပါယုံဖျားဆိုတာရှိတယ်။အဲ့ထူပါယုံဖျားရဲ့ဘေးတက်တဲ့မှာကြက်ခံရုံရှိတယ်။အဲ့ကြက်ခံရုံဆောက်တုန်းကအမှတ်မှတ်ရရဖျားနဲ့ဆူလာကိုဖျက်ဆီးပြီးမှကြက်ခံရုံကိုဆောက်တာဆိုတော့ MNDA ရဲ့လောက်ရဟာဒီစစ်တက်ကကြက်ဖို့လောက်ရလောက်တော့ရုပ်ဆိုးကြီးမတန်ဘူးဒါမျိုးဖြစ်ပျက်တွေကအများကြီးရှိပါတယ်လို့အစ္စလမ်ဘာသာရေးကောင်းဆောင်ဦးဆိုးနေဦးကအရာဒီတိုင်းကိုပြောပါတယ်အာနာသိမ်းပြီးနောက်စစ်ကောင်စီဟာသူတို့ကိုထောက်ခံတဲ့ဘာသာရေးဆွံ့ရော့တွေကိုဆန္ဒပြပွဲတွေပြုလုပ်ရန်အမိန်ပေးခိုင်းစေုံသာမကလက်နက်ကင်တွေနဲ့တရားဝင်ပြုခဲ့ပြီးလူမျိုးရေးဘာသာရေးဆွံ့ရော့တွေးခေါ်တွေကိုအခြေပြုကလက်နက်ကင်တပ်ဖွဲ့တွေပါတည်ထောင်လာခဲ့ပါတယ်ဒါအပြင်စစ်ကောင်စီကိုစန့်ကျင်တော်လှန်သူတွေကိုအကြမ်းဖက်သူတွေဗုဒ္ဓဘာသာကိုဖျက်ဆီးသူတွေနိုင်ငံပြိုကွဲအောင်လှုပ်ဆောင်သူတွေအဖြစ်ပုံဖော်ကစစ်တပ်တောက်တိုင်လက်နက်ကင်တွေကိုနိုင်ငံနဲ့မျိုးဘာသာသာသနာကိုစောင့်ရှောက်သူတွေဒေတာတွင်းငင်းငင်းရင်းကိုကာကွယ်သူတွေအဖြစ်စက်ချောင်းဖန်တီးပုံဖော်ထားတယ်လို့ညံလင်းတဲ့သုတေသနအဖွဲ့ကစာတမ်းတစ်ခုမှာဖော်ပြထားပါတယ်။စစ်တပ်ကဘာသာရေးကိန်းဆိုင်နေဆိုတာသူတို့လိုတဲ့အချိန်မှာကိန်းဆိုင်တာပါ။သူမလိုတော့ဘူးဆို2000ခွန်ရွှေဝါရောင်မှာဖျားသားတော်တွေကိုစစ်ဖက်နဲ့နဲ့ကန်ခဲ့တာပါ။ထောင်ထဲချင်းချခဲ့တာပဲ။ထိုနည်းတူပဲ98ခုနဲ့မန္တလေးပြည်ပခါမှာလည်းလေးပြင်းလေးရက်ကတက်ကြွလှုပ်ရှားတဲ့ဖုံးတော်ကြီးတွေရဟန်းတွေအကုန်လုံးကိုထောင်သွင်းချင်းချပြီးတော့မတရားသဖြင့်နှိပ်စက်ညှဉ်းပန်းခဲ့တာလေဒီလူတွေပါပဲအမှန်တကယ်ကိုင်းဆိုင်တာလိုက်နာကျင့်သုံးတာတွေမရှိဘူးလို့ဘာမှ Human Rights Network ကဦးဆိုးနေဦးကဆိုပါတယ်
စစ်ကောင်စီကဘာသာရေးကိုနောက်ဆုံးလက်နက်အဖြစ်ထုတ်သုံးလာခြင်းပေါ်ပြည်သူလူထုအနေနဲ့ရှင်းရှင်းလင်းလင်းနားလည်သိရှိထားရန်လိုအပ်ပြီးပြည်သူလူထုဟာလုံးဝအရေးကြီးတဲ့အနေအထားမှာရှိနေတယ်လို့တတ်မတော်သာစီရီယံဗိုလ်ကြီးစင်ရောကပြောပါတယ်။ဘာလို့ဆိုတော့သူတို့မှာတပ်တွင်းရောတပ်ကြီးမှာပါထောက်ခံမှုမရှိသလောက်ဖြစ်နေတယ်။အဒီလိုအနေအထားမှာဘာသာရေးစစ်ပွဲပုံစံမျိုးပေါ်ဆောင်လာတာပေါ့။
ားသဖြင့်အာဏာသိမ်းတာဒီမှာမကြာမီ၃နှစ်ပြည့်တော့မှာဖြစ်ပြီးသူတို့ရဲ့အာဏာတည်တံ့ကိုထပ်မံတိုးယူနိုင်တာအပြောင်းလဲတွေကိုစောင့်ကြည့်ရမှာဖြစ်တယ်လို့မြမအကြီးလေးလာသူတွေကသုံးသပ်ထောက်ပြပါဗျ။အာဏာသိမ်း၃နှစ်တာကာလအတွင်းဗတ်ပေါင်းဆောင်ရေးနေလာတဲ့စစ်ရှုံးစစ်ကောင်စီအနေနဲ့လာမယ့်ဖေဖော်ဝါရီလ၁ရက်အာဏာသိမ်း၃နှစ်ပြည့်မှာကာလွန်စည်းဝေးခေါ်ယူကအရင်တိုင်းအကြောင်းမျိုးမျိုးပြကာအာဏာတည်တံ့၆လထပ်တိုးသွားမယ့်အခြေအနေရှိနေတယ်လို့သိရပါဗျ။စစ်ကောင်းဆောင်မူကြုံမူကြီးမင်းအောင်နိုင်ကိုလက်ရှိမှာတက်အတိုင်းဝိုင်းနဲ့တက်ထောက်ခံသူတွေကနိုင်ငံရေးစစ်ရေးကင်တွယ်မှုတွေနဲ့ပတ်သက်ကသဘောမကျတာကြောင့်ထိတ်သည့်အပြောင်းလဲပြုလုပ်ပေးရန်လိုလားတောင်းဆိုမှုတွေလည်းရှိနေပါတယ်။သို့တော့အာဏာတပ်တန်းထပ်တိုးယူထားတဲ့အခါခေါင်းဆောင်မှုအပြောင်းလဲဖြစ်မည်မထင်ဘူးလို့နိုင်ငံရေးလေးလာတုံ့တက်သူဦးတန်းစိုးနိုင်ကအေရီယာတိုင်းကိုပြောပါတယ်။အုပ်ချုပ်ရေးတရားစီရင်ရေးနဲ့တရားဥပဒေပြုရေးအာဏာသုံးရပ်ကင်ဆွဲကျင့်သုံးနေတဲ့စစ်ကောင်စီအနေနဲ့တော့ဆက်ပြီးတော့အာဏာကိုစုပ်ကင်သွားမယ်သဘောရှိပါတယ်။အဲ့ဒီမှာအပြောင်းလဲသိပ်ပြီးတော့ရှိမယ်လို့တောင်သိမထင်ပါဘူး။မင်းအောင်လိုင်းမဲဆက်ကောင်းဆောင်ပါပါ။ဘာကြောင့်လဲဆိုတော့အခုလောလောသူ့လက်ထောက်ဗိုလ်ချုပ်စိုးဝင်းကလည်းမင်းအောင်လိုင်းကိုလှန်နိုင်တဲ့သူမဟုတ်ပါဘူး။မလှန်နိုင်တဲ့သူကိုသူကလက်ထောက်ခံထားတာဖြစ်လို့ကျွန်တော်ကတော့ခေါင်းဆောင်မှုအပြောင်းလဲဖြစ်မယ်လို့မထင်ဘူးပြလို့သူကဆိုပါတယ်။တိုင်းနယ်ပြည်နယ်တည်တည်ရှိတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ PDF တွေရဲ့အဆက်မပြတ်ထိုးစစ်ဆင်တိုက်ခိုက်မှုတွေကြောင့်တပ်စခန်းတွေသိမ်းပိုက်ခံရခြင်းလက်အောက်ခံတပ်ရင်းတပ်ဖွဲ့တွေလက်နက်ချအလင်းဝင်ခြင်းထွက်ပြေးခြင်းတွေဟာမကြမီပြိုကွဲတော့မယ်ဆိုတဲ့အရေးလက္ခဏာတွေပြနေတဲ့အတွက်စစ်ကောင်စီတပ်ဆိုးမရှိနိုင်တော့ဘူးလို့လေးလာသူတွေကထောက်ပြကြပါတယ်။အာဏာသိမ်းစစ်ကောင်စီဟာတကောင်စင်းကောက်ယူနိုင်ရင်သူတို့ပြုလုပ်ရန်ကြိုးပမ်းနေတဲ့ရွေးကောက်ပွဲကျင်းပနိုင်ရင်တို့အတွက်သူတို့တပ်တန်းကိုဒါမဲ့ဖေဖော်ဝါရီလ၁ရက်မှဇူလိုင်လ31ရက်အထိ6လတကြိမ်ဩဂုတ်လ1ရက်မှ2025ခုနှစ်ဇန်နဝါရီလ31ရက်အထိ6လတကြိမ်စုစုပေါင်း2ကြိမ်ထပ်တိုးယူနိုင်တယ်လို့ရခိုင်ဥဆောင်ပါတီ AFP ဥက္ကဋ္ဌဒေါက်တာအေးမောင်ကအေရီတိုင်းကိုပြောပါတယ်။ဘာလို့ဆိုရင်အောက်တိုဘာလမှာတကောင်စင်းကောက်ပြီးမှပဲမဲဆင်းအတိကျရမယ်လို့ညွှန်ညွှန်းထားတဲ့အခါမှာတကောင်စင်းကောက်တာ3လသို့မဟုတ်2လအချိန်ယူနိုင်တယ်။ဒါကြောင့်မို့လို့2025ဇန်နဝါရီ31ရက်အထိသွားနိုင်ရယ်6လ2ချိန်သွားနိုင်ပါတယ်။အဲ့တော့တက်မတော်အတွင်းမှာအပြောင်းလဲထိပ်ပိုင်းရှိဖို့ခက်ခဲပါတယ်။ဒီတိုင်းပဲဆက်သွားမှာဖြစ်မယ်ဆက်သွားနိုင်ပါတယ်။ကာဆာထမှုစစ်စင်ရဲ့အထူးဖွဲ့မှုတွေကတော့ကောင်းကောင်းပြောင်းနိုင်ပါတယ်လို့သူကပြောပါတယ်။စစ်ကောင်းဆောင်ဟာအာဏာသိမ်းပြီးနောက်ထိပ်တန်းအရာရှိစစ်ဗိုလ်ချုပ်တွေကိုယာရုအပြောင်းလဲမပြုလုပ်မီစစ်စင်ရဲ့အထူးဖွဲ့မှုကာဆာထမှုတွေတိုင်းမှုတွေစစ်ဘက်ဆိုင်ရာညွှန်ကြားမှုချုပ်တွေကိုနေရာပြောင်းခြင်းယာရုကရန်နာခြင်းခက်ခဲစိတ်ပြုလုပ်လို့ရှိရလို့သိရပါတယ်။အရှိမစစ်ကောင်စီအနေနဲ့အာဏာတပ်တန်းတိုးယူရန်အတွက်သာစဉ်းစားလိုက်မှဖြစ်ပြီးမြေတီးပုံစံနဲ့တိုးယူမယ်ဆိုတာကိုနည်းနည်းစိတ်ဝင်စားစရာကောင်းလို့စောင့်ကြည့်ရန်လိုတယ်လို့နိုင်ငံရေးလေးလာတုံ့တက်သူဒေါက်တာဆိုင်းကြည်စင်စိုးကအေရီတိုင်းကိုပြောပါတယ်။လက်ရှိရှိနေတဲ့တိုက်ပွဲရင်ဆိုင်နေရတဲ့ဟာရဲ့တပ်ပိုင်းဆိုင်ရာထောက်ခံတဲ့သူတွေကအတန်ပြောင်းပြီးတော့တော်တော်များများပြောင်းလဲလုပ်ဖို့တောင်းဆိုလာတဲ့ကိစ္စလေးတွေရှိလာတာရဲ့သူတို့ရဲ့ကြာရှုံးမှုများနေတဲ့အနေအထားတွေရှိနေတဲ့ဟာအတွက်တပ်တန်းတိုးပြီးပြောင်းလဲဖွဲ့စည်းတဲ့စစ်ကောင်စီမျိုးကိုတွေ့ရနိုင်သလားဘလို့ပုံစံမျိုးပြောင်းလဲသွားနိုင်လဲဆိုတဲ့ဟာတော့ကျွန်တော်တို့နည်းနည်းစောင့်ကြည့်ဖို့လိုတယ်လို့သူကဆိုပါတယ်။နိုင်ငံတော်အာဏာသိမ်းယူထားတဲ့စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကမိမိအနေနဲ့ဒီမိုကရေစီလမ်းကြောင်းပေါ်ရှောက်လန်းနေပြီဖြစ်တယ်လို့ဇန်နဝါရီလ26ရက်နေ့ကနေပြည်တော်မှာပြုလုပ်တဲ့စည်းဝေးမှာထုတ်ဖော်ပြောဆိုခဲ့တယ်လို့သိရပါတယ်။နေပြည်တော်ရှိနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရုံးမှာပြုလုပ်တဲ့စည်းဝေးမှာအဲ့လိုပြောခဲ့တာဖြစ်ပါတယ်။နိုင်ငံရေးအကြည့်မယ်ဆိုပါကမိမိတို့အနေနဲ့ဒီမိုကရေစီလမ်းကြောင်းပေါ်မှာရှောက်လန်းနေခြင်းဖြစ်တော့လေစီးလုံးညီညွတ်မှုအားနဲ့နေသေးတာတွေ့ရပါတယ်လို့စစ်ကောင်းဆောင်ကပြောဆိုခဲ့တာဖြစ်ပါတယ်။စစ်ကောင်းဆောင်ကစစ်မှန်စည်းကမ်းပြေဝါတဲ့ဒီမိုကရေစီစနစ်ခိုင်မာရေးဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်တော်စုကိုတိဆောက်ရေးလို့နိုင်ငံရေးမျှော်မှန်းချက်၂ရပ်ကိုချမှတ်ထားတယ်လို့လည်းပြောဆိုခဲ့ပါတယ်။လက်ရှိမှာရှမ်းမြောက်ဒေသအပါအဝင်စကိုင်းတိုင်းနဲ့ရခိုင်ပြည်နယ်တွေမှာအဲဒီဆွန့်လွတ်ခဲ့ရတဲ့အပေါ်စစ်ကောင်းဆောင်ကကိုပိုင်အုပ်ချုပ်ခွင့်နဲ့ကိုပိုင်ပြည်နယ်ရရှိအောင်ဥပဒေပြင်ပကတောင်းဆိုနေတယ်လို့ထည့်သွင်းပြောဆိုသွားပါတယ်။နိုင်ငံတော်အာဏာကို2021ခုနှစ်ဖေဖော်ဝါရီလ၁ရက်နေ့ကစတင်ပြီးအာဏာသိမ်းယူခဲ့တဲ့စစ်ကောင်းဆောင်ဟာရှမ်းမြောက်မှာမျိုးနွယ်တွေနဲ့စကိုင်းတွေတိုက်ခိုက်ရပြီးနောက်ဒီမိုကရေစီကိုဖျက်လန်းနည်းနဲ့ရယူဖို့ကြိုးစားနေတာဖြစ်တယ်လို့နှုတ်မှထုတ်ဖို့ပြောဆိုလာပါတယ်။စစ်ကောင်စီကနေမီတွေဆုံးရှုံးခဲ့တဲ့ရှမ်းမြောက်ဒေသမှာဒီမိုကရေစီနီလန်းအတိုင်းသွားရန်လိုအပ်ပြီးအာဏာကိုဥပဒေနဲ့အညီရယူဖို့မလုပ်ဘဲဖျက်လန်းနည်းနဲ့အာဏာရဖို့ကြိုးပမ်းနေတာသာဖြစ်တယ်လို့စစ်ကောင်ဆောင်ကပြောဆိုလိုက်တာဖြစ်ပါတယ်။ဇန်နဝါရီလ20ရက်နေ့မွန်းလွဲပိုင်းချိန်က ARD တိုင်းပသိမ်မြို့နယ်ရှိစစ်ကောင်စီရဲ့အနောက်တောင်တိုင်းစစ်ဌာနချုပ်မှာတရင်တပ်ဖွဲ့တွေနဲ့တပ်မိသားစုတွေနဲ့တွေ့ဆုံချိန်မှာအခုလိုပြောကြားခဲ့တာဖြစ်ပါတယ်။ဒါအပြင်စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဟာသူတို့အနေနဲ့ပြည်သူတွေလိုလားနေတဲ့ပါတီဆောင်ဒီမိုကရေစီစနစ်လမ်းကြောင်းပေါ်မှာရှောင်လန်းနေတာဖြစ်ပြီးရှမ်းမြောက်ဒေသမှာလည်းဒီမိုကရေစီကျင့်စဉ်တဲ့နီလန်းတွေကိုလေးစားလိုက်နိုင်လိုအပ်တယ်လို့သူကဆိုပါတယ်။ရွေးကောက်ပွဲအတွက်အကျိုးလုပ်ငန်းတွေပြီးစီပါကရွေးကောက်ပွဲကျင်းပပေးမှာဖြစ်ပြီးထွက်ပေါ်လာတဲ့အစိုးရကိုအာဏာလွှဲပေးရန်ဦးတည်ဆောင်ရွက်နေတယ်လို့သူကထည့်သွင်းပြောဆိုခဲ့ပါတယ်။ဒ
Tak yang dapat wujud di sini nih, kagoi itu, sendiri pun yang luar dari lusi kau langsung biasa kebalik. Lalu begini zaman ini lihat ni kagbi loko ni lula ini terima tuan apa jaya malay. Si kau langsung, tanah yang langsung jalan masih macam apa guna sih dia, sahaja tuan melu belajar kedulu. Naya suaya aku, anak lu yang bi tuan melu le tugas suai. Aku lama fikir lah dia ni mah. Anak ini terdengar langsung nama cebi, teman si kau sini nih terdengar cakap lah terdua yang pilihan yang le. ถ้าดูว่ากันเลยลงเชื่อไม่ได้เราอยากพิบีเสียงของเราเนี่ยอนาคตเราเป็นคนไม่ลงงานสิ่งนี้เราสั่งทางจะไม่ใช่บุรุษในงานนี้เราต้องตัดตัวกับพี่ไปเลยเช่นใครที่ทำมาเสียงของสิ่งนี้เอ็นอาร์พีเดินหาเลยเราสั่งนี่นะเจ้าเสียงของผมมุ่งเจ็บยานานเลยลูกนี่น้องมาไม่พูดกับทุกอย่างพี่สูงเลยไปเลยเสียงแบบนี้เลยเป็นเสียงไม่ใช่ไหนเลยเสียงของสิ่งนี้อยากให้ที่ทำมาชี้เจ้าลีเจ้าเนี่ยเอ็นอาร์พีเดินหาเลยไม่เป็นเราสั่งนี่นะเจ้าเสียงของเจ
ဒီတာရှိပေါတော်မင်းပြကျောက်တော်ရတိတောင်မျိုးနယ်တွေမှာရခိုင်တပ်တော်အေးနဲ့စစ်ကောင်စီတပ်ဖွဲ့တို့ကြားနှစ်ဖက်ချင်းဆိုင်တိုက်ပွဲတွေရှိနေပြီမင်းပြမျိုးပေါ်ကိုစစ်ကောင်စီတပ်ရဲ့စစ်သင်္ဘောတွေမြေပြင်ထောက်ကူတွေနဲ့အင်အားဖြစ်တဲ့နေရာရှိတယ်လို့သိရပါတယ်။ဒါအပြင်ကျောက်ဖြူရံပြဲတောင်ကုန်းနဲ့မြေပုံမျိုးနယ်တွေမှာလည်းစစ်ကောင်စီဘက်ကစီးပင်းစစ်မှုတွေနဲ့စစ်အင်အားတ
ဒီမှာစစ်ကောင်စီကနေရာချကစီးရီးပြင်ဆင်မှုတွေလုံဆောင်ရဲ့ရှိနေတယ်လို့မဟာမိတ်ဖွဲ့ရဲ့ထုတ်ပြန်ချက်မှရေးသားဖော်ပြထားပါတယ်။